ခုနစက်နမိုင်လောက်မောင်းလာတယ်ဆိုတော့သုံးမိနစ်တော့အဆင်ပြေလောက်ဝင်တယ်ဆိုတော့ကျွတ်တင်ပြီးတော့မှအဖေရဲ့ကျင်းစုကိုချီးမွမ်းတယ်အနေငယ်လေးလူငယ်တွေကိုအားပေးခြင်းနဲ့အရာလေးစိတ်နှလုံးထဲမှာတူထီလာလို့ဖြစ်တယ်ဒါကြောင့်မို့ worship ကအရာကြီးချီးတာဖြစ်တယ်ဆိုတော့အဲ့ဒီအရာလေးနဲ့ကျွန်တော်အားပေးခြင်းနဲ့ဆိုတော့ကျွန်တော်အဲ့ရဲ့အသက်တာထဲမှာဒီက worship team နဲ့အရန်ရန်တော်ကြတယ်မျူစစ်လည်းအရန်ကောင်းလာတယ်ဟာလေလုယာကျွန်တော်ကိုမွမ်းထိုင်ဆိုရင်လည်းမထင်ထားဘူးထရန်တီတာအရန်ပြောင်ပြောင်လာတယ်ဆိုရင်ကျွန်တော်ပြောချင်တယ် ဖျားကူချစ်ပြီးလုံဆောင်ကြရအားလုံးအတွက်ဖျားကကြီးမားသောအကျင့်စီရှိတယ်။အာမင်။ဆိုတော့ဆိုတော့စိုင်းတော်လည်းမျော်လင့်တော့အေကံမေရောက်မယ်လေဆိုတော့တေလိုသောအရာဖျားခင်ကောင်းဆုံးသိနေတယ်နော်။ဖျားခင်ကအကောင်းဆုံးပြင်ဆင်ပေးမှာဖြစ်တယ်။ဆိုတော့ချီးမွမ်းခြင်းကိုယ်ွယ်ခြင်းလို့ပြောတဲ့အခါမှာတကယ်ပဲကျွန်တော်ရဲ့အတ္တတာထဲမှာကိုယ်တိုင် personal ပေးချင်လို့ပြောတဲ့အခါမှာတကယ်ပဲကျွန်တော်ရဲ့အတ္တတာထဲမှာကိုယ်တိုင် personal savior တကယ်ကယ်တင်ရှင်ချမှုရဖို့အထူးလိုအပ်တာဖြစ်တယ်။ဘင်းပါပဲလို့ပါချောင်းလောက်တာလဲပါအတွက်လောက်တာလဲအရာကြီးချင်တာဖြစ်တယ်။ဆိုတော့ဘုရားခင်ကျွန်တော်တို့ထာဝရကောင်းခင်ကိုတွားတဲ့အခါမှာစစ်တဲ့အခါမှာရွှေကိုစစ်မှာဖြစ်တယ်။ဆိုတော့ရွှေပဲခြံခဲ့မှာလေနော်။ဆိုတော့အပေါ်ရင်တက်တက်နဲ့လှုပ်ဆောင်သမျှအ
ဆုံးတော့လဲဆက်တော့ဝင်ပါပြည့်စုံပါလိမ့်မယ်ဟာလေလုယာဆိုတော့ကျွန်တော်ပြောင်းလဲပြီးခရက်ကဘုရားရှင်ရဲ့ခေါ်ခြင်းကိုကောက်ကောက်နားလေတဲ့ခါမှာဘုရားကိုအယုံမှုချစ်တယ်တောက်လုံးတယ်အဲ့ဒီအကျိုးရလက်ကိုဘုရားရှင်ကအချိန်တန်တဲ့ခါမှာတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုတစ်ခုပြီးခုပြည့်စုံလာတယ်ဟိုနာဆရာမိုးဆက်ပြောတယ်လို့ပဲပညာရေးလိုတော့ဘောဘုရားကိုချစ်ယုံနေလည်းမပြီးပြန်ဘူးတောက်လုံးယုံနေလည်းမပြီးတယ်ဉာဏ်ပညာလိုအပ်တာဖြစ်တယ်ဟာလေလုယာလောကပညာလည်းလိုတယ်ဒါပေမဲ့လောကပညာထက်မြင့်တဲ့အရာကတမန်တရားရဲ့ပညာဘုရားရဲ့ wisdom ဖြစ်တယ်ဘုရား wisdom နဲ့လှုပ်ဆောင်သမျှအရာအလုံးကိုအဲ့ဒါတွေအလုံးကအရာထင်တာဖြစ်တယ် okay ဆိုတော့ worship လုပ်တဲ့ခါမှာ worship team တွေကိုကျွန်တော်အဓိကအားပေးချင်တာကတော့ personally မှာ quiet time ရှိဖို့လိုအပ်တယ်နော်ဒီတဲ့ခါမှာ worship team လို့ပြောတဲ့ခါမှာအများနဲ့တခြင်းတွေကိုလည်းအများနဲ့နားထောင်တော့သူဖြစ်ရမယ် so left sounding နားထောင်တော့မကောင်းဘူးလို့မပြောဘူး left sound ထက်ဘုရားရဲ့ God sound များများနားထောင်ပါအခုလောကအခြေအနေကိုကြည့်လိုက်တဲ့ခါမှာမြန်မာပြည်မှာဖြစ်ပျက်တဲ့အရာတွေကိုကြည့်ပြမှလေစိတ်တကြစိတ်ပြက်နေတဲ့များစွာရှိတယ်အဲ့ဒါကစာတန်ကခိုးယူနေတာဖြစ်တယ်အဲ့လိုပြောတဲ့ခါမှာကျွန်တော်နှလုံးသားမရှိဘူးလို့ပြောနေတာမဟုတ်ဘူးကျွန်တော်လည်းနှလုံးသားနဲ့လူပဲလေဟုတ်တယ်မလားမြန်မာပြည်မှာကျွန်တော်မိဘတွေနဲ့ခြံခဲ့တဲ့အခြေအနေမျိုးမျိုးအခုတော်တော်များများဖြစ်နေတဲ့အသင်းတော်တွေကိုဆုပ်ယုပ်နေတဲ့အရာကအဲ့ဒါအခြေအနေကိုကြည့်ပြီးတဲ့ခါမှာတခုခုလှုပ်ချင်နေဆိုရင်စိတ်တကြလေဒီအရာတွေကိုကြည့်ပြောမှတခြားအရာတွေကိုမလှုပ်ဖို့အတွက်ဆာလငါတော့အပီးလာတယ်လေအဲ့ဒါကိုတမာတတိရှိဘူးလို့အတာဖြစ်တယ်ဆိုတော့ကျွန်တော်တို့အလုတ်ကဘာလုပ်ရမလဲဆိုရင်ဖျားလူတွေရဲ့အလုတ်ကဆူတောင်းမှုဖြစ်တယ်အဲ့ဒီလူတွေကိုမီးလောင်ပြီးပြာချဖို့အလုတ်ကဖျားအလုတ်ဖြစ်တယ်ဒါဆိုတော့ကျွန်တော်လုပ်ရမယ့်အရာဖေးမတဲ့လက်ချိမယ်ဆူတောင်းတဲ့အရာရှိမယ်ဒါကျွန်တော်တို့ခံနာပြီးပြီဒါပေမဲ့ကျွန်တော်ရဲ့ဝိညာဉ်ပိုင်းဆိုင်ရာကိုအထူးဂရုစိုက်ဖို့လိုတယ်ဟာလေလုယာလက်ရှိအခြေအနေမှာမြန်မာပြည်ပါပဲနေနေအမေရိကမှာပဲနေနေကျွန်တော်တို့အသင်းတော်မှာရှိတယ်ကျွန်တော်တို့မိသားစုရဲ့ဝိညာဉ်ပိုင်းကိုဘုကိူဆိုင်လို့ရတယ်အထူးဖြင့်ကိုယ့်ရဲ့ဝိညာဉ်ပိုင်းကိုကူဆိုင်လို့ရတယ်နော်ဆိုတဲ့အခါမှာအဲဒါမို့ worship leader တွေပဲဖြစ်ဖြစ် worship musician တွေပဲဖြစ်ဖြစ်ဖျားနိုင်ပို့ပြီးတော့မှအကျွမ်းဝင်ပါအဲ့ဒါဆိုရင်တင်းရဲ့ထောက်ပံ့ခြင်းတွေတင်းရဲ့ဘေးကမ်းခြင်းတွေတင်းရဲ့ဆူတောင်းပေးခြင်းတွေကလေအဲ့ဒီမှာဘေးသိက်ခြင်းပါလာရင်လူတွေတကယ်လွတ်မြောက်မှာဖြစ်တယ်အတိတ်ကလူတွေကလွတ်မြောက်ဖို့ကအတိတ်ကလူတိုင်းကယ်တင်ခြင်းရဖို့ဖြစ်တယ် hallelujah ဒါဆိုရင်တင်းရဲ့ worship ဥဆောင်နေခြင်းကတချို့သူတွေကလည်းကဲတင်းချင်းမရတဲ့လူတွေကဲတင်းရသွားစရာအကြောင်းရှိတယ်။တင်းရဲ့တိခတ်ခြင်းရာတချို့လူတွေကနာရောဂါရှိတဲ့ချိန်မှာအဲ့နာရောဂါကိုလွတ်မြောက်ဖို့အတွက်ဘုရားလိုတော့ရှိတယ်။ဒါကကျွန်တော်ရဲ့ second chance ဖြစ်တယ်။ကျွန်တော်ရဲ့ purpose ဖြစ်တယ်။လောကမှာအသက်ရှင်နေချိန်မှာဒါကြောင့်မို့ကျွန်တော်တို့ကိုဆိုတော့ရှင်ယောဟန်ကြီးရှင်ယောဟန်15ထဲမှာတောက်လျှောက်ဖတ်ကြည့်လိုက်ခရစ်တော်၌တည်ဖို့လိုတယ်။ခရစ်တော်၌တည်တဲ့များခရစ်တော်၌တည်မှလေအဲ့ဒါမှာခရစ်တော်၌တည်မှကျွန်တော်တို့ရဲ့ဆိုခြင်းနဲ့ကျွန်တော်တို့ရဲ့တိခတ်ခြင်းနဲ့ကျွန်တော်လှုပ်ဆောင်ခြင်းနဲ့အရာအားလုံးကအရာထင်မှာဖြစ်တယ်ဆိုတော့ကျွန်တော်ချမ်းပိုက်တယ်အများကြီးတော့မပြောတော့ဘူးသို့တော်ကျွန်တော်အတိတ်က worship team ကိုအားပေးခြင်းတာကအရင်ကောင်းတယ် hallelujah musician တွေလည်းအရင်တော်တယ်ဘုရားရှင်ပေးသိမ့်လာမယ် hallelujah မပြည့်စုံခြင်းနဲ့ကိုမချိနဲ့ပြည့်စုံပြီးသားယေရှုကိုချိပြည့်စုံလာနိုင်မယ် hallelujah ဆိုတော့အသင်းတော်တွေလည်းကျွန်တော်တခါတည်းအားပေးခြင်းနဲ့ဒ
di atin naw yung no charge no tamu ka na yung toya ka ala ka asa we fit da asa da aso mahogu ala ka asa di na media titi we lo bilay da tama atin naw ko sila no charge sura ka lungay de matiya yakan no 100% yung yuji de so amyo dumi pwede di atin naw luchi di talaga mo yuji pa ng kongja kane di yari ko kongja kane alahatat mahogu atin naw masire na newset di ko piyasin na tawin ginichang we biro ma piyakin na ngay no titang huyan tuwa piyaka ကျွန်တော်တို့ကိုလုတ်ပေးလိုက်တဲ့အရာဖြစ်တယ်သူတို့စိုက်ပြိုးလိုက်တဲ့အရာဖြစ်တယ်သူတို့စိုက်ပြိုးတဲ့အရာကိုကိုကတန်မိုးထားဖို့အတွက်ကိုကပါလို့ရမလဲမိမိအတ္တတာကိုအရင်ကျူးဆိုင်ရမယ်ဝရှိဦးဆောင်တာအတန်ကောင်းခြင်းတိတတ်ခြင်းမဆိုင်ဘူးပိတ်တိတ်ခြင်းရေးကြည့်တယ်ဟာလေလုယာပိတ်တိတ်ခြင်းရှိဖို့လိုတယ်တခါလေကျရင်ကိုအတ္တမကောင်းခြင်းကိုတိတာခြင်းအဲ့တော့ကျန် focus လုပ်တတ်တယ်ဒါပေမဲ့သူတို့ဖခင်မျက်မှောက်တော်ထဲမှာအဲ့ဒီဟာကဒီကျွန်တော်တို့ Hallelujah. That's why I know Tamugu set you would dread Dindy. Looks on the Mia, ya Alongo, Paya Pupit, Tiko Kanito, and Satoma Pura, no? They know the critter who pit, the critter of the Camero Pupit. So, looks on Colota Kanito and Malapurta, Pay Mugu, but Lolo, Paya and Namago, Tapu, Hallelujah. So, Lo the Mia Yalongo, Paya would ship be looks on ye, Lua the Mia Yalong, Paya Pila, Hallelujah. Piake Lua de Atenola, Piake Lua de. ဒုက္ခမဲ့လူတို့ယိုကြီးတယ်ဆိုရင်လည်းဘုရားခင်ပြင်ဆင်ပေးမဲ့နံယူဟာလေလုယာဆိုအလ္လာဟ်ပါဆုံးဘုရားပြင်ဆင်ပေးလာလိမ့်မယ်ဒါကြောင့်မို့ကျွန်တော်ဒီဘုရားနဲ့ကျွန်တော်ရဲ့တက်တာပဲဘုရားနဲ့ယူတတ်တယ်ဘုရားကိုချစ်တယ်အေးဝီလီအရန်တောက်လောင်ခဲ့တယ်နော်လူငယ်တဲ့ဟာအေးဝီလီအတကုန်ပြောတယ်များတော်တော့လူတွေပြောင်းလဲတယ်လူငယ်တွေဆိုဆရာနဲ့လည်းအတူတူကကျွန်တော်လက်တွဲခဲ့တယ်တယ
ါဝင်မလဲအဲ့ဒီຢာကြီးအားလုံးကဘုရားဝိညာဉ်တော်ကတင်ပြတာဖြစ်တယ်ချစ်ချင်းတော့အခုတောက်လောင်နေအခုချစ်ချင်းထလုတ်တာတော့မဟုတ်ဘူးဒါပေမဲ့တပြေးပြေးဘုရားနဲ့တည်ယူခြင်းဘုရားနဲ့တည်ယူခြင်းမှာပဲဘုရားရှိတယ်အဲ့ကြောင့်ခရစ်တော်နဲ့တည်တော်အတ္တတာဆိုလို့ပြောတဲ့ခါမှာနေ့အတိုင်း personally quiet timeနေ့တိုင်းမှာ worship လာ worship တင်ကကိုဘာပေးတယ်ပေးထားလဲတချို့က Sunday school လာတချို့က music လာတချို့ကအာတချင်းဆိုချင်းလာတချို့ကလည်းအနောက်ကနေပြီးတော့မှာအာ self load ချင်းလာအမျိုးစုံရှိတယ်လीเนาะဒါမဲ့ကိုကိုပေးတဲ့ suggestion အလိုက်ကိုကိုပြုစုရင်ဘုရားကလေပေးတယ်လာတယ်ပေးတယ်လာတယ် hallelujah ကျွန်တော်အပြောနဲ့မကြိုက်ဘူးကျွန်တော်လက်တွေ့တမှာဖြစ်တယ်ကျွန်တော်အေးဝီကလီအလောက်မဝင်ငါတက်ဘူးအေးဝီကလီဝင်ငါလည်းအလုံးစုံ10 minutes 10 minutes 15 minutes ပဲဒါမဲ့မျက်မှောက်တော်ထဲမှာကျွန်တော်ဒီမှာတစ်ခါလာဘူးလေဆရာကျွန်တော်တမီပထမဆုံးတမီကြီးလာတဲ့ခါမှာကျွန်တော်ခေါ်လာရင်နော်ဘိန်းစားတယောက်ပါပဲသူမြောက်တတ်မဲ့လူပါပဲပြီးရင်သူအမေဖေလုံးဝနောက်ဆုံးဒီဘိန်းစားနှစ်ယောက်ပါတယ်ဟုတ်တယ်တယောက်ကလူမြောက်တတ်မဲ့လူမျက်မှောက်တော်ထဲမှာပြောင်းလဲတာဖြစ်တယ်တချင်းဆိုနေတဲ့အချိန်မှာကိုယ်ပဲချင်းလုံနေတဲ့အချိန်မှာသူကဆုံးဖြတ်ချက်ထားတာ session နဲ့ပြည်တာနဲ့နောက်တရက်ဆိုမှပြည်ပြီဆိုတာနဲ့အခုလောက်တာထက် develop မယ်ဟုတ်တယောက်ကလည်းတက်ဖို့ review ရထားပြီသူ့အမျိုးတွေသူ့ဘောလုံးဝမကောင်းဘူးသူ့ကိုဆွန့်ပစ်တယ်သူ့အမျိုးတွေသူ့ကိုလုံးဝအကောင်းမမြင်ဘူးဒါပေမဲ့အဲ့ဒီမျက်မှောက်တော်ထဲမှာဖခင်အတူရှိခြင်းနဲ့မှာဖခင်ရဲ့မေတ္တာကိုခံစားလာတဲ့အခါမှာအဲ့ဒီလူက turn around ဖြစ်သွားဖြစ်တယ် hallelujah ဆိုတော့ပြောချင်တဲ့အရာကတရားဟောမှမဟုတ်ဘူးတခြင်းဆိုမှမဟုတ်အနောက်မှာဘယ်အရာပဲလုံလုံနော်ဆိုဖိလိပ္ပိလေနော်ဖိလိပ္ပိလေအနောက်မှာချက်ပြုတ်တာဖခင်အချင်းမဆိုအသုံးပြုတဲ့လူတွေပဲစပေါ်မူတွေလေဟုတ်တယ်မလားဘုရားကအနည်းငယ်ဆုံးနဲ့တုံးနိုင်တယ်ကွာဒါပေမဲ့အသင်းတော်ရဲ့ no ထားမှုကိုဆက်လက်ယူသွားဖို့ကကိုယ့်ရဲ့နှလုံးသားပဲအဓိကနှလုံးသားကကျွန်တော်အဓိကပြောချင်တာကဘုရားရဲ့ချစ်ချင်းမေတ္တာမှာတည်ပြီးလုပ်ပါတင်လို့နေတဲ့ငွေချေးလားတင်လို့နေတဲ့ဉာဏ်ပညာလားတင်လို့နေတဲ့ဘယ်အရာအရာခသိင်းဘုရားပေးနိုင်တယ်ဆိုနိုင်ငံတော်နဲ့ဖျောက်မှတ်ခြင်းကြောင့်ကိုရှုပ်ရှော့ချာကြလို့နောက်မှထူရာကိုပေးမယ်လို့ဘုရားပြောတယ်လေဒါဆိုနိုင်ငံတော်ကိုအရင်ရှာတယ်ဆိုရင်ကျွန်တော် point ပြောချင်တာကဖျားကိုချစ်ပြီးလို့ပါအရာအလုံးပြလာမယ်လူထမှုကိုဆက်ပြီးတော့မှဆက်သွားဖို့အတွက်ကျွန်တော်ပြောပြမယ်ဒီမှာဆရာဆရာတွေကမြန်မာလိုပဲပြောလို့တာဖြစ်တယ် now generation ကအင်္ဂလိပ်လိုပြောတော့မှလေဟုတ်တယ်နော်ဆိုရင်တင်းရဲ့ဒီအခြေအနေကိုမှမချိနဲ့ now generation ကိုတင်ကြည့်ဖို့လိုတယ်လူကြီးတွေကသူတို့အနေနဲ့အင်္ဂလိပ်ကသူတို့ရဲ့ခံသူတို့ရဲ့အားနည်းချက်ကိုသူတို့သိတယ်ဒါပေမဲ့သူတို့လုံနိုင်တဲ့အရာကိုသူကမျိုးစစ်ချပေးနေတာဖြစ်တယ်So next generation ကိုတင်က carry on လုပ်သွားဖို့ကလူငယ်တွေပေါ်မှာတောင်းလို့ဖြစ်တယ်။
ဆိုလူငယ်တွေကတစင်ကိုဆန်းလက်စကူမှာထားတယ်ဆိုတာဒီ generation generation to generation ဖခင်ရဲ့လူမျိုးတွေပွားလာဖို့ဖခင်အလိုလိုရှိတာဖြစ်တယ် hallelujah hallelujah ကျွန်တော်အားပေးခြင်းနဲ့ဘယ်ရာပဲလို့လို့ဖခင်ချစ်ရှိမေတ္တာမှာတည်လို့ပါ music တွေလည်းတခြားအရာတွေနားထောင်တာထက် worship တခြင်းများများနားထောင်ပါ worship တခြင်းများများဆိုပါမျက်မှောက်တော်ထဲမှာလေလွတ်ချင်းပေးနေတာကအဲကျွန်တော်တို့ခိုင်ကြ Facebook မှာပဲတခြားဟာတွေကြည့်တာเนาะလွတ်ချင်းပေးနေတယ်သို့တော်လည်းဒါပေမဲ့တကယ်လွတ်ချင်းပေးတာကလေဖခင်ရဲ့ကိုယ်ခွေချင်းတခြင်းစာသားတွေမှာနှုတ်ကပတ်တော်တွေမှာအဲ့ဒီထဲမှာပဲရှိတယ်လေเนาะဒါကြောင့်မလို့အားပေးခြင်းနဲ့အသိတော်ကြီးကျွန်တော်ယုံကြည်တယ်တနေ့တဲ့တနေ့တိုးတက်လာမယ်ဖခင်ရှင်ဒီနှုတ်ထားမှုကိုဆက်ပြီးတော့မှဒီအသိတော်မှာဖခင်ကောင်းချီးပေးမှာဖြစ်တယ်နောက်ဆုံးကျွန်တော်တက်တည်ခံခြင်းနဲ့အရာလေးကဘာလဲဆိုရင်ကျွန်တော်အသက်တာမှာလည်းအဲ့ဒီလိုပဲတခါလေကြာရင်နားမလည်နိုင်တဲ့အခြေအနေများစွာရှိတယ်ဒါပေမဲ့ဖခင်ကိုပဲ focus လုပ်တယ်။ဖခင်ရဲ့ချစ်ချင်းမေတ္တာထဲမှာပဲရှာတဲ့အခါမှာကျွန်တော် bowling green မှာနေတယ်။နေနေကျွန်တော်လိုအပ်တဲ့အရာတွေရှိတယ်။နော်။ကျွန်တော်လိုအပ်တဲ့အရာကဘာလဲဆိုရင်ကျွန်တော်ခုကျွန်တော်ကလေးတစ်ယောက်ကနေအောင်နှစ်ယောက်ကလည်းခုနောက်ဆက်သုံးယောက်ဖြစ်လာပြီ။ဆိုတော့ဖခင်ရှင်ကျွန်တော်ဒီမှာအိတ်လို့တယ်နော်။ဒီအရာတွေလို့တယ်။ဆိုတော့အမေရိကန်မှာအခုကျွန်တော်နေတာလာမယ့် August ဆိုရင်ကျွန်တော်9နှစ်ပြည့်ပြီ။ဆိုတော့ကျွန်တော်လိုအပ်တဲ့အရာရှိတယ်။တော်တော်မဖြစ်နိုင်ဘူးအိမ်ဝယ်ဖို့အတွက်ကျွန်တော်ရဲ့ credit score ကလုံးဝမကောင်း50 900ပဲရှိတယ်ဆိုတော့အိမ် credit score 900နဲ့က500ကဘာမှအလုပ်လုပ်မရဘူးလေနော်ဒါပေမဲ့ဘယ်ဟာလုပ်ရင်အားလုံးဖြစ်တယ် hallelujah နှစ်လပဲကြာတယ်အတူဆုံးပြောမယ်နှစ်လပဲကြာတယ်ဖခင်ကလိုအပ်တဲ့အိမ်ကိုပြင်ဆင်ပေးလိုက်တယ် hallelujah ကျွန်တော်အချိန်မပြောတော့ဘူးအတူဆုံးပြောမယ်ဒါကတက်တည်ပဲဖြစ်တယ် hallelujahဒါကြောင့်လိုအပ်တဲ့အရာတွေများစွာရှိတယ်ကွာလိုအပ်တဲ့ငွေကြေးလားလိုအပ်တဲ့အရာတွေဘာသာရှိဒါပေမဲ့ဘယ်အရာပဲလို့လို့ဘုရားကိုယူသက်စွာချစ်ချင်းမေတ္တာနဲ့လှုပ်ဆောင်ရင်လိုအပ်တဲ့အရာဘုရားပြင်ဆင်ပေးတယ်ဟာလေလုယာဟာလေလုယာဒါကြောင့်မို့အသင်းတော်ကြီးကိုဘုရားရှင်အထူးကောင်းချီးပေးပါစေ musician တွေပို့ပြီးတော့မှဘုရားရဲ့ပေးတဲ့ခြင်းနဲ့စီးထွက်လာမယ်တခြင်းဆိုတဲ့လူတွေအနောက်ကအသင်းတော်လူကြီးတွေသင်တို့စိုက်တဲ့မျိုးစေ့တွေအားလုံးမကြခင်မှာအပြင်ပေါက်မယ်လို့ကျွန်တော်ယုံကြည်တယ်ဒီအရာတွေကလည်းနိုင်ငံတော်အတွက်ကျွန်တော်စိုက်ပြတဲ့အရာတွေအားလုံးဘုရားရှင်အထူးကောင်းချီးပေးမှာဖြစ်တယ်။ကျွန်တော်အချိန်ယူသွားတဲ့ပုံမှာလည်းဘုရားရှင်အထူးပဲကောင်းချီးခံစားပါစေ။အချိန်ယူသွားတဲ့ပုံမှာလည်းခွင့်လွှတ်ပေးစေခြင်းနဲ့ရရှိမှုဘုရားရှင်အထူးကောင်းချီးပေးပါစေ။